မင်္ဂလာပါကျမကFDA ညွှန်ကြားရေးမှူးဦးရှုမေပါလက်ရှိအတည်ပြုပေးနေတဲ့အိမ်သုံးကိုဗစ်-19တက်ဆန်းပစ္စည်းများကိုစေဆိုင်စေနှင့်အလှကုန်ဆိုင်စသည့်တရားဝင်နေရာများမှာဝယ်ယူနိုင်ပါသည်ဝယ်တဲ့အခါဘူးပေါ်မှအထူးခွင့်ပြုအမှတ်သက်တမ်းတို့ကိုကြည့်ပါမသုံးခင်ညွှန်ကြားချက်များကိုဖတ်ပါလက်ဆေးပြီးနမူနာယူပါနမူနာယူပြီးရင်သုံးပြီးရက်ကုန်ဖတ်တို့ကိုပလတ်စတစ်အိတ်တွေထည့်ပြီးအလုံးပိတ
ဆစ်ဆေးရဲ့ကရိယာကိုပလတ်စတစ်အိတ်ထဲအလုံးပိတ်ပြီးဆစ်ဆေးရဲ့ဝန်ထမ်းများကိုပေးပါအဖြေဟာနက်ဂတစ်ဖြစ်ရင်ဆစ်ဆေးရဲ့ကရိယာကိုပလတ်စတစ်အိတ်ထဲအလုံးပိတ်ထည့်ပြီးအမိုက်လိုဆုံးပြင်ပါကူးစက်ယောဂါစီးမြင်းကိုလိုက်နာပါတကူရေချမ်းမာရေးကိုဂယူဆိုင်ပါ